ဆိုဗီယက်ပြည်ထောင်စုမပြိုကွဲခင်ကာလတုန်းကတည်ဆောက်ခဲ့တဲ့နှစ်နိုင်ငံဆက်ဆံရေးဟာလက်တလောနှစ်နိုင်ငံစလုံးပေါ်နိုင်ငံတကာရဲ့ဖယ်ကျဲမှုတွေကြောင့်စိတ်ဝင်စားစရာပြန်ကောင်းလာပြီဖြစ်ပါတယ်မြန်မာနိုင်ငံကိုဆိုးရွားတဲ့ပြည်ရင်းစစ်စီဥစိုက်ကြသွားစေတဲ့2022ခုနှစ်ဖေဖော်ဝါရီလစစ်အာဏာသိမ်းမှုအပြီးတစ်လကြာမှာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကရုရှားသတင်းစာတစ်စောင်နဲ့ရှားပါအင်တာဗျူးတစ်ခုပြုလုပ်ခဲ့ပါတယ်အဆိုပါအင်တာဗျူးမှာသူကမြန်မာပြည်သူပြည်သားတွေဟာဗုဒ္ဓဘာသာဝင်ဖြစ်ပြီးတည်ငြိမ်အေးချမ်းမှုကိုလူလားနှစ်သက်တယ်ဆိုတဲ့အကြောင်းကိုပြောကြားခဲ့ပါတယ်ရုရှားလိုစစ်မှန်တဲ့မိတ်ဆွေဟောင်းတွေအပေါ်မြစ်တာထားတယ်ဆိုတော့ကိုလည်းထည့်သွင်းပြောကြားခဲ့တာပါကျွန်တော်ရဲ့ယဉ်ဤမှုဟာပြင်ပကအမျိုးမျိုးသောအကြောင်းအရာတွေပေါ်တည်မီနေတာမဟုတ်ပါဘူးလို့သူကမော်စကော夫斯基ကော့စမိုလတ်စ်တင်စာကိုပြောခဲ့ပါတယ်ဒီဆက်ဆံရေးဟာထာဝရတည်မြဲနေမယ်ဆိုတာသိကြပါတယ်လို့လည်းဆက်ပြောပါတယ်။ဗြိတိန်နိုင်ငံစီကမြန်မာနိုင်ငံလွတ်လပ်ရေးရခဲ့ပြီးချိန်စစ်အေးကာလတုန်းကတိစောက်ခဲ့တဲ့ဒီဆက်ဆံရေးဟာတပ်ဆိုင်ရာနှစ်ဖက်အာဏာရှင်အစိုးရတွေအနေနဲ့နိုင်ငံတကာဖိအားတွေရင်ဆိုင်နေရတဲ့အတွက်တဖန်ပြန်ပြီးအရေးပါလာပါတယ်။သူတို့ကြားကဆက်ဆံရေးကိုပိုပြီးနက်နက်ရှိုင်းရှိုင်းတိစောက်ပြီးကဘာကိုလုတ်ပြနေတာကသူတို့ရဲ့အထူးကြံမှုကိုလျှော့ချနေတဲ့နည်းလမ်းတစ်ခုပါပဲလို့ပိုလန်နိုင်ငံဂျာဂယ်လိုနီယန်တက်တူကလူသိများတဲ့မြမရေးလေလာသူမိုက်ခဲလူပီနာကပြောပါတယ်။နိုင်ငံခြားရေးမူဝါဒအရတော့တရုတ်နိုင်ငံကမြန်မာနိုင်ငံအတွက်အမြဲတမ်းထိတ်တန့်ဦးစားပေးပါပဲ။အမှန်စင်စစ်နှစ်ဦးနှစ်ဖက်ဆက်ဆံရေးတွေကသူတို့ပြနေတယ်လို့တော့အခိုင်အမာကျမအခိုင်အမာပါမယ်။ဒါပေမဲ့ရုရှားနိုင်ငံကအခုဆိုအနေရကြီးစွာပဲဦးစားပေးနေရကိုတက်လာနေပါပြီလို့သူကဆိုပါတယ်။နှစ်ဖက်စလုံးဟာပိတ်ဆို့အရေးယူမှုတွေခံထားရတဲ့စီးပွားရေးစနစ်တွေကြောင့်မှကုန်သွယ်မှုပြုလုပ်ဖို့ရှာဖွေနေကြခြင်းဖြစ်ပါတယ်။အထူးဖြင့်ရုရှားကမြန်မာကိုစစ်လက်နက်တွေရောင်းချခြင်းအပြင်ကုန်သွယ်ကြတာပါ။နှစ်နိုင်ငံကအစစ်မြင့်အရာရှိတွေကြားမှလည်းဆက်သွယ်မှုတွေရှိထားပါတယ်။ရုရှားကယူကရိန်းကိုကျူးကျော်ခဲ့ပြီးမြန်မာစစ်အစိုးရကရုရှားနိုင်ငံအပြုတ်မှုတွေကိုကာကွယ်လိုက်ပြီးတဲ့နောက်မှာသမ္မတဗလာဒီမီယာပူတင်ကမင်းအောင်လှိုင်ကိုပထမဆုံးချိန်ဖြစ်တွေ့ဆုံခဲ့ပါတယ်။1988ခုနှစ်မှာဒီမိုကရေစီရေးဆန္ဒပြသူတွေကိုရရက်ဆက်ဆက်နှိမ်နှင်းခဲ့တဲ့အတွက်မြန်မာနိုင်ငံကိုအနောက်နိုင်ငံတွေကပိတ်ဆို့အရေးယူမှုတွေပြုလုပ်ပြီးဒဏ်ခတ်ခံရပြီးတဲ့နောက်မြန်မာစစ်တပ်ဟာလက်နက်ပိတ်ပင်ကတ်တတ်မှုနဲ့နိုင်ငံတကာရဲ့ပြစ်ပယ်မှုတွေကိုရင်ဆိုင်ခဲ့ရတာဖြစ်ပါတယ်။ရုရှားနိုင်ငံကတော့တက်မတော်လို့လည်းခေါ်တဲ့မြန်မာစစ်တပ်ကအရာရှိအစင်တွေအတွက်နိုင်ငံရက်စားပညာသင်လို့ရနေတဲ့တိုင်းပြည်တစ်ခုဖြစ်ဆက်လက်ရည်တည်ခဲ့ပါတယ်။International Crisis Group ကထုတ်ပြန်တဲ့အစဉ်ခံစားတစ်စောင်မှာ2001ခုနှစ်ကစတင်ပြီးရုရှားနိုင်ငံကမြန်မာစစ်အရာရှိအကြီးအကဲ9000ကျော်ကိုဘွဲ့လွန်ပညာတွေပေးအပ်ခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံကိုယ်တိုင်ကလည်းရုရှားနိုင်ငံကိုအလွန်ချစ်ကြည်ရင်းနေတဲ့စိတ်ထားရှိနေတာထင်ရှားပါတယ်။သူဟာမော်စကိုမြို့တော်ကို6ကြိမ်တိတိတွားရောက်လည်ပတ်ခဲ့ပြီးရုရှားလူမှုကွန်ရက်ဖြစ်တဲ့ VK မာရောင်အကောင့်တစ်ခုရှိနေပါတယ်။အပြန်အလှန်အားဖြင့်ရုရှားကလည်းတတမန်ကြီးအကူအညီကိုပေးနေပါတယ်2018ခုနှစ်ကရိုဟင်ဂျာလူမျိုး9သိန်းခွဲလောက်ကိုနေရဲစွန့်ခွာထွက်ပြေးစေမှုနဲ့မြန်မာနိုင်ငံကနိုင်ငံတကာကပြစ်တင်ရှုတ်ချနေချိန်မှာမော်စကိုဟာနှုတ်ဆက်နေခဲ့ပါတယ်2021ခုနှစ်နိုင်ငံတော်အာဏာသိမ်းယူပြီးနောက်မှာလည်းစစ်အစိုးရကိုကာကွယ်နေခဲ့တဲ့လက်တဆုပ်စာနိုင်ငံတွေထဲမှာရုရှားဟာတနိုင်ငံအပါအဝင်ဖြစ်ပါတယ်အူဂျီဝီစတရယ်မြန်မာနိုင်ငံဘက်ကလည်းရုရှားရဲ့ယူကရိန်းကိုကျူးကျော်မှုဟာကမ္ဘာငြိမ်းချမ်းရေးကိုထိမ့်သိမ်းဖို့လို့ဖော်ပြပြီးရုရှားနိုင်ငံကိုကာကွယ်ခဲ့ပါတယ်။စစ်အစိုးရရဲ့ပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်စော်မင်းထွန်းက RFA မြန်မာပိုင်းအစီအစဉ်နဲ့အင်တာဗျူးတစ်ခုမှာအဆိုပါကျူးကျော်မှုဟာပထမဆုံးအချက်အနေနဲ့ရုရှားနိုင်ငံရဲ့အထောက်အချာအနာကိုခိုင်မာကျက်လက်အောင်ပြုလုပ်တဲ့ကြိုးပမ်းမှုတစ်ခုလို့မြင်တဲ့အကြောင်းပြောဆိုခဲ့ပါတယ်။ဒုတိယအချက်အနေနဲ့ရုရှားနိုင်ငံကကမ္ဘာငြိမ်းချမ်းရေးကိုထိမ့်သိမ်းဖို့ပါဝါမျှချဖြစ်အောင်ဆောင်ရွက်နေတယ်ဆိုတာပြသလိုက်တာပါပဲလို့လည်းသူကပြောသွားပါတယ်မြန်မာနိုင်ငံရေးလီလာသူလူပီနာကတော့ယူကရိန်းစစ်ပွဲဟာရုရှားမြန်မာဆက်ဆံရေးမှာအလှည့်ပြောင်းတရဖြစ်တယ်လို့ညွှန်မြင်ပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကမော်စကိုကိုနှစ်ခေါက်တွားရောက်ခဲ့ပြီးမြဲဗလာဒီမီယာပူတင်ကလက်ခံတွေ့ဆုံခဲ့ခြင်းမရှိပါဘူးယူကရိန်းကိုကျူးကျော်ဆဲပြုလုပ်ပြီးအနောက်နိုင်ငံတွေကအပယ်ခံနိုင်ငံဖြစ်ဒဏ်ပေးလိုက်တဲ့အချိန်ရောက်မှသာရုရှားဟာမြန်မာနဲ့တူမတာကူမတာအနေထားတည်းကိုရောက်သွားပြီဆိုတာသိလိုက်ရတာပါလို့မြန်မာနိုင်ငံရင်းနဲ့ပတ်သက်ပြီးစာအုပ်6အုပ်တိတိရေးခဲ့ပူတဲ့လူပီနာကပြောပါတယ်
ကျွန်တော်တို့ရဲ့ဒီဇင်ဘာလ22ရက်နေ့ကနောက်ဆုံးမှာတော့2022ခုနှစ်မှာပူတင်ကစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်နိုင်ကိုဗလာဒီဗော့စတော့မှာကျင်းပတဲ့အီစတာအီကော်နမစ်ဖိုရမ်မှာတည်စားတွေ့ဆုံခဲ့ပြီးစစ်အစိုးရဟာမော်စကွေးအသီးမှတ်ပြုမှုကိုအပြေအဝါရရှိခဲ့ပါတော့တယ်။သူတို့နှစ်ဦးတွေ့ဆုံခဲ့ပြီးနှစ်နိုင်ငံသားမှာအပြန်အလှန်ကုန်သွယ်မှုနဲ့ယင်းနှိမ့်မြုံနယ
account ခုဖြစ်တဲ့ Fund RC Investment ကကိုယ်စားလှယ်တွေဟာပြီးခဲ့တဲ့နိုဘာလကလေးကမြန်မာနိုင်ငံကိုနှစ်ကြိမ်လာရောက်ခဲ့ပါတယ်။နှစ်ဖက်စလုံးဟာခီးသွွားလုပ်ငန်းတက်တူတူဖို့ရေးစွမ်းအင်စိုက်ပျိုးမွေးမြူရေးကဏ္ဍနဲ့ဗန္ဓာရေးကဏ္ဍတွေပါပူးပေါင်းဆောင်ရွက်မှုတွေကိုပြင့်တင်ဖို့ဆန္ဒရှိတယ်လို့ ARD သတင်းစာမှာပါရှိပါတယ်။2023ခုနှစ်ဇူလိုင်လမှာတော့ရုရှားနိုင်ငံသားတွေအနေနဲ့မြန်မာနိုင်ငံရဲ့နိုင်ငံကာလေဆိပ်၃ခုမှာကြိုတင်လျှောက်ထားစရာမလိုပဲရက်30အထူးအလဲပတ်ဗီဇာကိုရယူနိုင်လာပါတယ်။2024ခုနှစ်ဇူလိုင်လထိစမ်းသပ်ကာလသတ်မှတ်ပြီးထားတဲ့အဲ့ဒီစီမံချက်ဟာဥရောပနိုင်ငံတော်တော်များများကခီးသွွားလာတွင်ပိတ်ပင်ခံထားလို့လဲပတ်စရာနေရာသစ်ရှာဖွေနေကြတဲ့ရုရှားနိုင်ငံကခီးသွွားဧည့်သည်တွေကိုဆွဲဆောင်မှုအတွက်ရည်ရွယ်တာဖြစ်ပါတယ်။မြန်မာ Airway International ကလည်းရန်ကုန်မန်းလေးနဲ့ရုရှားနိုင်ငံက Novosibirsk မြို့တို့ကြားတိုက်ရိုက်လေကြောင်းတွေကိုတပတ်ကိုနှစ်ကြိမ်ပြန်တမ်းပေးလျက်ရှိနေပါတယ်။တရားဝင်အဖြစ်မြန်မာရုရှားနိုင်ငံကုန်သွယ်ရေးကတော့အတန်အသင့်မြပဲရှိနေတာပါ။2022ခုနှစ်မှာရုရှားနိုင်ငံကမြန်မာနိုင်ငံကိုဒေါ်လာတန်း80တန်ဖိုးရှိတဲ့ကုန်ပစ္စည်းတွေကိုတင်ပို့ခဲ့ပါတယ်။အဓိကကုန်စီကတော့ရေကြောင်းဆိုင်ရာကိရိယာတွေ၊ရင်တွေ၊စက်ပစ္စည်းတွေဖြစ်ပါတယ်။မြန်မာဘက်ကတော့အလားတူအခုနှစ်ထဲမှာပဲရုရှားနိုင်ငံကိုအမေရိကန်ဒေါ်လာ145သန်းတန်ဖိုးရှိတဲ့အထည်လိတ်တွေတင်ပို့ခဲ့ပါတယ်။ဒါပေမဲ့လက်နက်ကုန်သွယ်မှုကတော့တရားဝင်ကုန်သွယ်မှုစင်စရာတွေမှာမပါဝင်ခဲ့ပါဘူး။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဖြစ်တဲ့ Tom Andrews ကလူ့အခွင့်အရေးကောင်စီမှာတင်သွင်းခဲ့တဲ့အစီရင်ခံစာတစ်စောင်မှာလုံခဲ့တဲ့နှစ်နှစ်အာဏာသိမ်းပြီးတဲ့အချိန်ကစတင်ပြီးရုရှားနိုင်ငံကလက်နက်အမြောက်များနဲ့လက်နက်နဲ့ဆက်စပ်တဲ့ပစ္စည်းကိရိယာတွေကိုမြန်မာစစ်အစိုးရထံမှာပို့ဆောင်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီအစင်းခံစားထဲမှာမြန်မာနိုင်ငံပိုင်ကုမ္ပဏီတွေအပါအဝင်ရုရှားကုမ္ပဏီ28ခုစီကနေဒေါ်လာ406တန်းတန်ဖိုးနဲ့တရုတ်ကုမ္ပဏီတွေစီကဒေါ်လာ268တန်းတန်ဖိုးအသီးသီးရှိတဲ့လက်နက်ရောင်းဝယ်မှုတွေကိုဖော်ထုတ်ထားပါတယ်။အာဏာသိမ်းပြီးချိန်ကစပြီးနိုင်ငံပိုင်ကုမ္ပဏီတွေအပါအဝင်ရုရှားကုမ္ပဏီတွေကဖိုက်တာဂျက်လေယာဉ်တွေအဆက်မြင့်ဒုံးကျည်စနစ်တွေကင်းထောက်တဲ့တိုက်ခိုက်ရေးဒရုန်းတွေနဲ့ဖိုက်တာဂျက်လေယာဉ်တွေတိုက်ခိုက်ရေးရဟယင်တဲ့အခြားစနစ်တွေအတွက်အပိုပစ္စည်းတွေကိုလွှဲပြောင်းပို့ဆောင်ပေးခဲ့ပါတယ်လို့အစင်ခန်းစာကဖော်ပြထားပါတယ်။1990ပြည့်နှစ်များမှာမြန်မာနိုင်ငံပေါ်ဩဇာလွှမ်းမိုးမှုရှိတဲ့မြောက်ပိုင်းအင်ဒီဇင်တရုတ်နိုင်ငံဟာခန့်မှန်းခြေဒေါ်လာ 1.6 တန်းတန်ဖိုးရှိတဲ့တင်ကာစစ်ဖက်သုံးယင်တွေလေယာဉ်နဲ့တင်မော်တွေကိုမြန်မာနိုင်ငံကိုရောင်းချခဲ့ပြီးအဓိကလက်နက်ရင်းမြစ်တစ်ခုဖြစ်ခဲ့တယ်လို့ Stockholm International Peace Research Institute ကဆိုပါတယ်။ဒါပေမဲ့နောက်ပိုင်းဆယ်စုနှစ်ကာလမှာတော့မြန်မာစစ်တပ်ဟာအရေးသွေးပိုကောင်းပြီးနိုင်ငံရေးရာပါဝင်ပတ်သက်မှုပုံမနေပါတဲ့ရုရှားကလက်နက်တွေကိုပုံမဝယ်ယူလာခဲ့တယ်လို့လူပီနာကပြောပါတယ်။တရုတ်လက်နက်တွေကနိုင်ငံရေးနှောင့်ကြိုးအမြဲရှိပါတယ်။ဒါပေမဲ့ရုရှားလက်နက်တွေကတော့တရုတ်နဲ့ရှင်ရင်တိတ်ပြားများနေစရာမရှိလာဘူးလေလို့သူကပြောပါတယ်။2009ခုနှစ်ကနေ2009ခုနှစ်ထိမြန်မာနိုင်ငံကတရုတ်နိုင်ငံကနေအမေရိကန်ဒေါ်လာ 1.8 ဘီလီယံတန်ဖိုးနဲ့ရုရှားနိုင်ငံကနေ1.44 ဘီလီယံတန်ဖိုးရှိတဲ့လက်နက်တွေဝယ်ယူခဲ့တယ်လို့ Stockholm International Peace Research Institute ကဒေတာတွေကဖော်ပြထားပါတယ်။ရုရှားနိုင်ငံကတရားဝင်ဖော်ပြတဲ့ဒေတာတွေအရတော့လက်နက်စစ်ဖက်ဆိုင်ရာပစ္စည်းတွေနဲ့အနုမျိုးပစ္စည်းတွေအပါအဝင် Secret Gold လို့အမည်ပေးထားတဲ့ပစ္စည်းအမျိုးမျိုးတွေကိုမြန်မာနိုင်ငံစီကိုတင်ပို့ခဲ့ပြီး2014ခုနှစ်မှာအမေရိကန်ဒေါ်လာ8သန်းအောက်ပမာဏကနေ2020ခုနှစ်မှာအမေရိကန်ဒေါ်လာ115သန်းကျော်အထိတိုးတက်လာခဲ့ပြီးပြပပုတ်ကုံအလုံးရဲ့57ရာခိုင်နှုန်းတရှိခဲ့တယ်လို့ဖော်ပြထားပါတယ်။ရုရှားနိုင်ငံရဲ့ကျေးဇူးနဲ့ကျွန်တော်တို့တပ်မတော်ဟာဒေသတွင်းမှာအင်အားအကြီးမားဆုံးတပ်မတော်တစ်ရပ်ဖြစ်လာခဲ့ပါပြီလို့မော်စကိုမှာစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်နိုင်ကပြောခဲ့ပူပါတယ်။သတင်းမီဒီယာတွေရဲ့အဆိုအရ2000ပြည့်နှစ်အစောပိုင်းကာလမှာမြန်မာနိုင်ငံကရုရှားနိုင်ငံကနေ MiG-29 Jet Fighter 4အစီးရေ30 Yak-130 Combat Trainer 12ခု MiG-24 နဲ့MI-35B ရဟယင်စင်ကြီးအပြင် Pechora 2M လေကြောင်းရန်ကာကွယ်ဒုံးကျည်စနစ်8ခုတို့ကိုလည်းဝယ်ယူခဲ့တယ်လို့ဆိုပါတယ်။ရုရှားကာကွယ်ဝင်ကြီးရှိုဂူရဲ့မြန်မာနိုင်ငံအလဲပတ်ခီးစဉ်ကာလအတွက်မှာ SU-30 Fighter ဂျက်လေယာဉ်6စီးကိုရယူဖို့စာချုပ်တစ်ခုကိုလည်းထုတ်ဆိုခဲ့ပြီးရုရှားကလည်း
Nebiogo, Panstia as one, William Piet Dongi Snede, Olan, Dan E. Sangi, Taronine, Rida Griarigo, Taupan people, Amakan Sati, Pigavari. Dabin, Russian and Low, Sitong Pisci Griari, Tolong Tainting Tashibo, Namanangama, Putwe Savis and Dark Kuguba, Tashi Gavari, Namasidaha, a new Mulana Yayu, Tombubo, Jimanja Shini Restre, and the Ari Shini Jagabe. The town is a domine, so by ma, a new new the Intel Center, Nuclear Technology and Information Center go, Russia Nangapai, and a new new Nibina Saya, Poesiji Kupide, Rosatan State Corporation, Kunine, Yangoma, the town like Bari. Luke when you show somewhere to regale, Diana Lanaga and Puerigo, Takayama, Russia Nangalo, the Nego, Tombuni, Lupio Bari. Sugarin Male, Semiga Manyan Dido, Russia Nangaha, Namasetaga Tolude. ခရမ်းမိစောက်တွေကိုအသုံးပြုနေရတဲ့အပြင်အရင်ကမြန်မာနိုင်ငံကိုရောင်းခဲ့တဲ့စစ်တုံးပစ္စည်းတွေကိုပါပြန်ဝင်နေရတယ်လို့လည်းသတင်းတွေပေါ်ထွက်လာပါတယ်။ဂျပန်နိုင်ငံနီကီအေရှားသတင်းဌာနကအကောက်ခွန်စစ်ဆေးထားတဲ့အချက်လက်တွေကိုလေ့လာရမှာရုရှားနိုင်ငံကသူတို့ရဲ့လက်နက်ဟောင်းတွေကိုပုံမှန်အစွမ်းထပ်စစ်ဖို့နဲ့မြန်မာနဲ့အိန္ဒိယတို့ကိုတင်ပို့ထားတဲ့တင်ကားတွေနဲ့ဒုံးကျည်တွေအတွက
Pisidigo, Russian Nagansi, Tempo Yang Tazingule, Damian Lai Bari. Russia said that Tengari Tolo ยูเรฟเวอร์กอนซาวอร์คอมมูนิฮาณท่าองค์สกุลกุนิกาเนื้อมาสิตาสิโกเสด็จต้องเปลี่ยนสีเรตเต็มโปเกราที่ปารีสโลลเลตตุเดตนาซิมังเงินคูปเชเตยูเครนวอปอนสตรักกาเรชาสิตาฮาคูเชมา120 ER 120 มิลลิมิตร HE မော်တာဘုံနေဟာတိကျတဲ့အမိပိုင်းအမှတ်အသားစနတ်တန်နဲ့ပန်ကာတို့လိုလက္ခဏာရပ်တွေပါဝင်တယ်လို့အဆိုပါရင်းမြစ်ကပြောပါတယ်အမှတ်အသားများစုကို UHS ရှိရှိဖြတ်ထားတာတို့အပေါ်ကနေစေတုတ်ထားတာတို့ပြုလုပ်ထားတဲ့တဲလို့လည်းထပ်ပေါင်းပြောဆိုပါတယ်ဒီချိန်ထဲမှာပဲမြန်မာနိုင်ငံကသတင်းမီဒီယာအချို့ကရုရှားကြီးတဲ့ရဲ့ First Deputy Commander ဖြစ်တဲ့ရုရှားလူမျိုးကာနယ်ဂျန်နရယ်အလက်စီကင်ကနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ဒီဇင်ဘာလကမြေပြိုကိုအလဲပတ်ရောက်ရှိစမှာ မြန်မာဘဏ်ဒီပေါ်ချမှတ်ထားတဲ့ကန့်သတ်ချက်တွေကြောင့်နှစ်နိုင်ငံစစ်တပ်အတွက်အခြားကုန်စည်တွေပါဝင်လက်နက်ခံရန်ဝယ်ယူဖို့အတွက်ပိုပြီးအခက်တွေ့လာစေပါတယ်။နှစ်နိုင်ငံစလုံးမှာရှိတဲ့နိုင်ငံပိုင်ပံ့ပိုးနေနဲ့ကမ္ဘာလုံးဆိုင်ရာငွေကြေးစနစ်ကိုရှောင်ကွဲမှုအတွက်ရုရှားရူဘယ်ကနေမြန်မာစက်ငွေကိုတိုက်ရိုက်ပြောင်းလဲနိုင်မယ်စနစ်ယန္တရားတစ်ခုကိုတည်ဆောက်ဖို့လည်းစီစ
ပို့ဆောင်ရမယ်စာအားဆိုဗီယက်ပြည်ထောင်စုစီကနေဝယ်ယူတဲ့ကွန်ပစ္စည်းတွေရဲ့တန်ဖိုးတိုင်းဖြစ်စီရမယ်ဆိုတဲ့အခြေအနေတစ်ခုနဲ့မြန်မာနိုင်ငံကဆန်ကိုဝယ်ယူဖို့သဘောတူခဲ့တာဖြစ်ပါတယ်အခုတော့နှစ်ပေါင်း80နီးပါးကြာပြီးတဲ့နောက်မှာအလားတူအလဲလဲသဘောတူညီချက်တစ်ခုဟာလက်နက်ကိုင်ညီကုန်အူဂျာမှာထပ်မံပြီးဖြစ်ပေါ်လာပြီလားဆိုတာတော့မေကွန်ထုတ်စရာပဲဖြစ်ပါတယ်ခင်